အားလုံးမင်းမင်္ဂလာပါကျွန်တော်ဗီဒီယိုမတင်ဖြစ်တာလေဘာလို့လဲဆိုကျွန်တော်ဗီဒီယိုမတင်ဖြစ်တာလေဒီရက်ပိုင်းအားလုံးပဲဖြစ်ပါတယ်ဟုတ်ပါမအားလုံးပါကျွန်တော်မရှိရတဲ့အတွက်ကွန်မန့်ခုခုရေးဝါလို့ရပါတယ်နောက်ပြီးတော့ကျောင်း channel လည်းမရှိရတဲ့အတွက် subscribe လုပ်လို့ရပါတယ်ဆိုတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့နောက်တစ်နှစ်2022ဒီ February လကုန်လောင်း February လကုန်လောင်းမှာတွေ့ပါမယ်ဒီ February လကုန်လောင်းမှာနောက်တစ်နှစ် February လကုန်လောင်းမှာတွေ့ပါမယ်ကျွန်တော်အခုတော့မအားသေးပါဘူးခင်ဗျာကိုမရင်းတော့ပြန်ပေးပါမယ်ခင်ဗျာစင်ပါနဲ့ဘာမှမဖြစ်ပါဘူးကျွန်တော်အခုတော့နေသိမ့်ကောင်းလို့ပါဗီယုံတင်ချရတော့ရပါကျွန်နောက်တစ်နှစ်ကျမကျွန်ပြန်ဆုံးကြရအောင်နော်ကျွန်လည်းမေ့သွားပါနဲ့ကောမရေးရင်လည်းရေးလို့ရသွားပါတယ်ကျွန်တော်တက် reply လုပ်ဝင်ပါခင်ဗျာကျေးဇူးပါကျွန်တော်လည်းကျွန်မရှိရတဲ့အတွက် subscribe လုပ်ပေးလို့ရပါတယ်ကျေးဇူးတင်ပါခင်ဗျာဘရိုတီရဲ့တိုင်းမှာကျွန်တော်ဒီမကောင်းတော့အောင်ကျွန်တော်နောက်တစ်နှစ်မှာပြန်ပြီးပါခင်ဗျာကျွန်တော်အားလည်းပါပါတယ်။ကျွန်တော်ဒီ Spidey Gaming ပြောလို့ပါပဲ။ကျွန်တော်ဒီ YouTube ကနေနားပါမယ်။ဘူး comment ရေးချင်လို့လည်းရေးလို့ရပါတယ်ခင်ဗျာ။ကျွန်တော် subscribe လုပ်ပေးရတဲ့လေကျေးဇူးတင်ပါတယ်။ကျွန်တော်နောက်တစ်နှစ် February လောက်မှပြန်ပါမယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။